က္ကမန်းလေးဟိုဟိုလူမျိုးနဲ့ပတ်သက်ပြီးမှရေးချေတာရေးသွင်းတာနဲ့ပတ်သက်ပြီးတော့မှပေါ်ပြတာတဲ့20ခုရှိတယ်အဲ့ဒါလေးကိုပြန်တက်ပေးနေတယ်ပြီးတော့မှဘာဖြစ်လဲအဲ့ဒီအမှန်နဲ့ပြန်ထုတ်ပေးပြီးပြီထုတ်ပေးပြီးသွားပြီလူမျိုးမှန်နဲ့ထုတ်ပေးပြီးသူတို့လက်ခံတဲ့လူတွေကိုလည်းပဲဟိုဆရာဆရာထောက်ထားနဲ့ဒီလိုပဲဟိုလူမျိုးပါနံပါတ်ရေးသွင်းလို့ရမယ်လို့ရှင်းပြပေးပြီသူတို့လည်းပဲလက်ခံပြီးတို့ရတွင်အဲ့လိုပြက်ကွက်မှုရှိရတာခဏမှရှိရတောင်းဝန်ရှိရသူတို့ရအားနေချက်ပဲအဲ့ဒါကိုဘယ်စင်းအားနေတာလဲမဖြစ်လို့ဒီလိုမှားယွင်းမှုတွေဖြစ်ရတာလဲဆိုတာကိုပြန်ပြီးတော့မှအသုံးသတ်နိုင်အောင်နောက်လာလို့မဖြစ်အောင်နိုင်အောင်လဲအဲ့ဒီအားနေချက်အပေါ်မှာဝန်ထမ်းစီမင်းစီကန်းနဲ့ညီအရေးယူနိုင်မှုတက်ကိုဒါဆောင်တော့မှာဖြစ်ပါတယ်သူတချို့ကဟိုကမန်းလို့ပေးထားတယ်အဲ့ဒါသူကသူ့အဖိုးဘက်ကတူကအိန္ဒိယလူမျိုးဖြစ်နေတယ်အဲ့တော့သူကအိန္ဒိယကမန်လို့ရဖြစ်ရဟုတ်ပြီနော်တချို့ကကမန်လို့ရရတယ်သူ့အဖိုးဘက်ကဘင်္ဂါလီတယောက်ပါနေတယ်အဲ့ကြတော့ဘာဖြစ်လဲကမန်ဘင်္ဂါလီလို့ရရဆိုတော့ဒီလိုဖြစ်ပါတယ်အဲ့တော့ပေးတဲ့လူအားလုံးကတော့နိုင်ငံသားတွေဖြစ်ပါတယ်ဟိုကမန်လို့တည်တတ်မရရပဲနဲ့သူတို့မျိုးစင်မှာအဖိုးဘက်ကတယောက်ဖြစ်စေအဖိုးဘက်ကတယောက်ဖြစ်စေအဲ့ဒီလိုဟိုတွင်းတော့လာတယ်ဆိုရင်တွင်းတော့တဲ့ဟာလေးကိုထည့်ရရမှာဖြစ်